ဒီမေကွန်းလေးကကားမှာတစ်စီးလုံးရေကြောက်ကွက်တွေဖြစ်နေတာစပေါ်လေးတိုင်ရမလားပေါ့နော်ရေကြောက်ကွက်တွေဖြစ်နေပြီဆိုရင်တော့အနည်းဆုံးကိုနဲ့နီးစပ်တဲ့ကိုယုံကြည်ရတဲ့ဒီလေးဆိုင်ကိုသွားလိုက်ဒီဆိုင်ကိုသွားပြီးတဲ့ခါကျလို့ရှိရင်ကိုဖြစ်တဲ့ကုသဘောပေါ့နော်ကျွန်တော်တို့မှန်းတဲ့အတိုင်းကိုပြောပြပြီးတဲ့ခါကျလို့ရှိရင်ပေါ့နော်ဒီစပေါ်လေးမှာပါတဲ့ပထမဆုံးစနစ်ဖြစ်တဲ့ paint correction ကိုဒီလေးဆိုင်ကအကိုရဲ့ကောက်ကိုလုပ်ပြီးမှဖြစ်တယ်အဲ့ဒီမှာကျွန်တော်တို့ chance နှစ်ခုရှိတယ်စပေါ်လေးတိုက်လိုက်လို့ paint correction အဆင့်မှာပဲကျွန်တော်တို့ဒီရေကြောက်ကွက်ကပျောက်သွားတယ်ဆိုရင်ပြဿနာမရှိဘူးဒါပေမဲ့အဲ့ဒီနေထားမှာကင်တွယ်ကခတ်တယ်မရဘူးဆိုလို့ရှိရင်ကျွန်တော်တို့အနည်းဆုံး cover တော့တိုက်မှရမယ် cover တိုက်ခြင်းမတိုက်ခြင်းကအကိုရဲ့ကားမှာရှိတဲ့ရေကြောက်ကွက်ရဲ့ situation ပေါ်မှာမူတည်တယ်ဥပမာဆိုကြအဖြစ်ရေကြောက်ကွက်ကတစ်ထက်ဆိုရင်ဒါပြဿနာမရှိဘူးရေကြောက်ကွက်ကအစီရမ်းများသွားလို့ပေါ့နော်ဒီခဲသွားပြီးဖုန်နေရန်ဆွဲနေပြီဒါမှမဟုတ်ရင်လိုက်ကားတဲ့ကိုမြင့်မြုပ်နေပြီဆိုလို့ရှိရင်เนาะကျွန်တော်တို့လိုက်ကားတဲ့ကိုမြင့်မြုပ်သွားတာဖြစ်လို့အဲ့ဒါကိုပြန်ဆွဲထုတ်တဲ့အနေနဲ့ cover နဲ့တိုက်မှာပဲရတယ်အဲ့တော့ cover တိုက်ရပြီဆိုရင်သိရမှာဗာလဲဆိုရင်ရေကြောက်ကွက်တော့ပျောက်သွားမယ်ဒါပေမဲ့လိုက်ကာအနေငယ်ပေါက်လာမှုဖြစ်စေမယ်လိုက်ကာအနေငယ်ပေါက်လာမှုဖြစ်စေပြီဆိုလို့ရှိရင်စီးသားမှင်းမိန်တာနောက်ပိုင်းနေကြလို့ရှိရင်ပုံမြန်လာနိုင်တယ်ဒါကိုတော့ကျွန်တော်သိရမယ်အဲ့တော့ဘယ်လိုပဲဖြစ်ဒီလင်းဆိုင်တွေကတော့ cover တိုက်ရမယ်ဆိုလို့ရှိရင်ကားပိုင်ရှင်ကိုတော့မဖြစ်မနေတော့ဖွင့်ပြောရမယ်ကျွန်တော်တို့တော့ဆိုင်မှာ cover တိုက်ရတော့မယ်ဒါကြောင့်အဆင်ပြေပါသလားဆိုတာကိုဒီခုကျွန်တော်ရှင်းပြနေတယ်လို့ကားပိုင်ရှင်ကိုရှင်းပြရမှာပဲဖြစ်တယ်ဒါကိုကားပိုင်ရှင်ကလက်ခံနေဆိုရင်လုပ်ငန်းစလို့ရပြီဘာကြောင့်ခွင့်တောင်းရတာလဲပေါ့နော် detailing မှာ cover တိုက်တယ်ဆိုတာကျွန်တော်တို့အရန်ကိုလိုအပ်မှပဲတိုက်တာပဲဖြစ်တယ်အဲ့တော့ကိုယ့်သဘောဆန္ဒထက်လုံးမာတဲ့စာရင် situation နဲ့ငယ်ပြောင်းလဲမှာဖြစ်လို့ကားပိုင်ရှင်ကိုကျွန်တော်ခွင့်တောင်းအောင်မှာပဲဖြစ်တယ်ကားပိုင်ရှင်ကခွင့်ပြုတယ်ဆိုရင်ကားပိုင်ရှင်ကလည်းလက်ရှိအနေအထားကိုသိတယ်ဆိုလို့ရှိရင်ဒါခွင့်ပြုတယ်ဆိုရင်ကျွန်တော်စပြီးတော့လုပ်လို့ရမှာပဲဖြစ်တယ်ဘာကြောင့်ကျွန်တော်တို့ခုလိုမျိုးပြောလဲကားပိုင်ရှင်တွေနဲ့ဒီလိုမျိုး cover ကိုပေါ့နော် detailing ဆိုင်တွေကသုံးတာမျိုးမလိုချင်ဘူးဆိုလို့ရှိရင်ကားကိုကြီးဆွဲတဲ့အထိကြီးအများကြီးရှိတဲ့အထိရေချောက်ကွက်အဆင့်အထိဖြစ်သွားတဲ့အထိကားကိုမထားပါနဲ့ဒီတိုင်းပြစ်မထားပါနဲ့ထိမ့်သိမ်းမှုအနေနဲ့ detailing ပေါ့နော်အနည်းဆုံးကား premium wash ကိုတစ်လတစ်ချိန်တစ်လောက်နှစ်ချိန်လောက်အနည်းဆုံးရေးစေးရမှာပဲဖြစ်တယ်မဟုတ်ဘဲနဲ့ကြီးတွေကိုစုထားလိုက်မယ်ဆိုလို့ရှိရင်ခုလိုမျိုးပိုလောက်ရပြီဆိုလို့ရှိရင်ကိုယ့်ရဲ့စေသားပိုပြီးတော့ပေါ့နော်ထိခိုက်မယ်ဆိုတာကိုသိရမယ်ကျွန်တော်တို့တော့ဗျာတနေ့တစ်ခါရေချိုးရသေးတာပဲတစ်နှစ်ပတ်လုံးမှကျွန်တော်တို့ရေချိုးမယ်ဆိုကျွန်တော်တို့ခန္ဓာကိုယ်ရဲ့ကြီးအားတွန်းရဘယ်လိုတွန်းရမလဲကျွန်တော်ရဲ့အသားရည်ချိန်မြေးပျက်စီးသွားနိုင်တယ်ဒါကြောင့်ကျွန်တော်တို့ဟာSymbolic ဆိုလဲဒီတစ်နှစ်ကိုတစ်ခါကုတ်တင်ဆိုတဲ့ကုတ်တင် live ရှိတဲ့ပုံမူတည်ပြီးတော့ဒီလိုမျိုး detailing ဆိုတဲ့နည်းပညာကားအတွက်လိုအပ်နေတာပဲဖြစ်တယ်။ဒါကြောင့်အခုအနေနဲ့နီးစက်ရာကိုယုံကြည်ရတဲ့ detailing ဆိုင်ကိုယ့်ရဲ့ကားအကောင်းဆုံးရှင်းပြပေးနိုင်မယ်။ detailing ဆိုင်ကိုအမြန်ဆုံးသာသွားလိုက်ပါနော်။ဒါလေးကိုကျွန်တော်ဒီဗီဒီယိုမှာပြပြပေးလိုက်ပါတယ်။ကျေးဇူးတင်ပါတယ်။